နဲ့ချိန်မိုးသေးတဲ့ရွာလွယ်အိတ်ကလေးနဲ့ကောင်းပါလေငိုမင်းကြီးကိုမော့ကြည့်ပြီးတော့ငိုမဲမဲနဲ့မိုင်တွေငင်းကြီးကလေးကိုသာပွင့်ပြီးသူ့အတွက်ကိုယ်ကသွားပြီးယောက်ျားလေးပဲကွယ်မိုးသေးတဲ့မှာလွယ်အိတ်ပိုက်လို့အိမ်ကိုပြေးမိုးမိပြီးတော့နောက်တနေ့မနေ့မှအပြင်းပြားတဲ့လူမမာလေးတန်းနေကကောင်းပါလေကျွန်တော်အတွက်စာရခုပေးလေလုံးလေးတွေရွယ်လုံးလေးတွေစီရထားတဲ့ဒီလက်ရည်တယောက်နဲ့တယောက်ဟာနှစ်ယောက်ဖြစ်သွားတယ်ကျွန်တော်နဲ့ချောင်းကကောင်းပါလေကြောင်းသွားဖို့တငယ်ချင်းကျွန်တော်ရဲ့နဲ့သမီးလေး